ရှိဥလောင်ခန့်ထဲမှာလည်းကြက်သမားသူကြက်သမားကြီးကြီးအများကြီးပဲဥလောင်လည်းကြက်အကြောင်းပြောတော့အဲ့တော့ကြက်သမားမှန်ရင်ဒီစပို့ကိုလုံးဝမကြော်သွားနဲ့ကိုမက်မှာတခုခုရေးရဲ့ဥတော်မေးခွန်းလေးတစ်ခုမေးမယ်ကြက်သမားတွေအကုန်လုံးမေးခွန်းလေးတစ်ခုမေးမယ်အဲ့ဒီမေးခွန်းလေးကကြက်ကောင်းဆိုတာဘယ်ဟာကိုခေါ်ပါတယ်လဲမေးခွန်းလေးတရားမှတ်ထားနော်ကြက်ကောင်းဆိုတာဘယ်ဟာကိုခေါ်ပါတယ်လဲလို့ဥတော်မေးထားတယ်အဲ့တော့ဒီမေးခွန်းလေးကိုကိုတိတလောက်တတ်တလောက်ဒီမေးခွန်းနဲ့ဆိုင်တဲ့အဖြေကိုပဲဖြေလိုက်တာနော်အဲ့တော့ဥတော်ကိုမက်မှာတခုခုရေးခဲ့ပြီးပါအဲ့ဒီရေးခဲ့တဲ့ကိုမက်ကိုဥတော်ဖတ်ကြည့်ကြလို့နော်ဒါဒီမေးခွန်းလေးဟာဥတော်တက်လဲအကျုံးဝင်နေလို့မလို့ကြက်သမားတွေအတွက်လဲဘာလေးများဖြေနိုင်တော့ဆိုအောင်သိကျင်လို့ဥတော်ဒါနော်ဒီနေ့ဒီပို့ကိုတင်လိုက်တာတနေ့နေ့မှာတော့ဥတော်ဒီပို့ကမေးခွန်းကိုဥတော်ကိုနိုင်ကြမ်းဖြေမယ်နော်တခုခုကိုမက်မှာရေးခဲ့ပါမရေးခဲ့လို့ရှိရင်တော့ဥတော်စိတ်မကောင်းပါဘူးနော်ကိုတိတဲ့တတ်တဲ့ဟာကိုမေးခွန်းနဲ့ပတ်သက်တဲ့အဖြစ်ကိုတခုပဲဖြစ်မေးခွန်းတစ်ခုမေးထားတယ်အဲ့တော့ကြက်သမားညီကိုတွေမေးခွန်းတွေအကုန်လုံးဖြေကြတယ်ဒီည9နာရီမှာတင်တဲ့ဥစ္စာနောက်နေ့ည7နာရီလောက်မှာကိုမက်1000ကျော်လောက်တက်လာတာကိုတွေ့ရတယ်အဲ့ဒီ1000ကျော်လောက်တက်လာတဲ့ကိုမက်တွေကလည်းဟိုတော်တော်အားရဖို့ကောင်းတယ်ကြည်လဲကြည်နပ်မိတယ်ဥတော်ဝမ်းလဲဝမ်းသာတယ်ပီတိလည်းဖြစ်မိတယ်အဲ့တော့ဒီမေးခွန်းတွေနဲ့ပတ်သက်ပြီးတော့ကြက်ကောင်းဆိုတာဘယ်လိုဟာကိုခေါ်ပါသလဲဆိုတော့မေးခွန်းမှာဥပဒေလည်းဒီနေ့ဝင်ဖြေတဲ့အထဲမှာမနုနဲ့အတူတူဝင်ဖြေလိုက်မယ်အဲ့တော့ဥပဒေဒီဖြေမဲ့အဖြေရလဲမှားကောင်းမှားသွားနိုင်တယ်မှန်တော့လဲကံမော့ကွာတုံးတက်ကြည့်ပေါ့ကိုယ့်ဘက်ကိုနော်အမှားသွားရင်လည်းခွင့်လို့ပြီဥပဒေဒီနေ့ဖြေမယ်အဲ့တော့ကြက်ကောင်းဆိုတာဘယ်လိုဟာကိုခေါ်ပါလဲဆိုရင်လမ်းထဲမှာကြက်ရိုက်ကြက်မကြက်ကနော်ဒါလည်းကြက်ကောင်းမယ်ဟိုအခုတ်တက်ထဲမှာကြက်ဖြီကြက်ရွှတ်ကြက်ပေါင်းဒါလည်းကြက်ကောင်းမယ်နော်နောက်လာတာကိုရှင်းတာလည်းဒါလည်းကြက်ကောင်းမယ်နောက်တစ်ခါနှုတ်တီးကိုအမိုက်ဇွတ်ရှိကောင်းနှုတ်တီးကောင်းငုတ်ကြဒါနဲ့ခွတ်တာလည်းကြက်ကောင်းမယ်အဲ့တော့ဒါဒီအားလုံးကကိုအုံနောက်နဲ့ကိုအရေးရှင်းတဲ့ကြက်တွေကိုကင်ပြီးတာတင့်တော်တယ်ကောင်းတယ်ထင်လို့ဝိုင်းထဲကိုအရေးရှင်းတဲ့ဒန်းတူကြက်တွေကိုအရေးရှင်းတဲ့ဒန်းတူကြက်တွေဝိုင်းထဲကိုဆင်းနေတာကြက်ကောင်းနေကြည့်ပဲနော်အဲ့တော့ဥတော်နောက်ဆုံးဒီမေကွန်းလေးနဲ့ပတ်သက်ပြီးတော့ကြက်ကောင်းရှိလားကြက်ကောင်းရှိပါတယ်ဒါပေမဲ့လို့မရှိပါဘူးကြက်ကောင်းဆိုတာမရှိပါဘူးရှိပါတယ်မရှိပါဘူးအဲ့တော့ကြက်ကောင်းဆိုတာရှိပါသလားဆိုတာကြက်ကောင်းဆိုတာရှိပါတယ်မရှိပါဘူးသို့ပေမဲ့လို့လူကမကောင်းရင်ကြက်ကောင်းမဖြစ်နိုင်ဘူးလူမတော်ရင်ကြက်ကောင်းမဖြစ်နိုင်ဘူးလူကောင်းနေရင်တော့ကြက်ကောင်းဖြစ်မှာပဲလူမကောင်းရင်တော့ကြက်ကောင်းမဖြစ်ဘူးကြက်ကောင်းဖြစ်နေပြီမဲ့လို့လူကမကောင်းဆိုရင်ရေရှည်တည်တံ့ခိုင်မြဲတဲ့ကြက်ကောင်မဖြစ်လာနိုင်ဘူးဒါကြောင့်မို့လို့ဥတော်ထိုးလို့ခြင်းကတော့ကြက်ကောင်းဟာလူကောင်းမှကြက်ကောင်းမှာလူတော်တော့ရှိတဲ့ကြက်နဲ့ကြက်တော်တော့ရှိတဲ့ကြက်ဒါဟာဒွန်တွဲနေတာလူကောင်းမှကြက်ကောင်းတာပါလို့ဖြေပြီးလိုက်ပါတယ်ကွာနော်အဲ့တော့အခုဖြေသွားတဲ့ကိုမက်ရေးသွားတဲ့ကလေးတွေအားလုံးညီတွေအားလုံးအကိုတွေအားလုံးကိုဥတော်မေတ္တာလေးတစ်ခုပို့ခြင်းနဲ့ဒီမေတ္တာလေးကတော့ရှဲပေါက်ပါသည်နှလုံးပေါက်ပါသည်ထီပေါက်ပါသည်ဒီမေတ္တာတော့မဟုတ်ဘူးဒါကတော့မဖြစ်နိုင်တဲ့ကိစ္စရင်မို့လို့နော်အဲ့တော့အခုကိုမက်ဖြေပေးသွားတဲ့ကလေးတွေရောလူကြီးတွေရောလူငယ်တွေရောလူလက်တွေရောအားလုံးကျမ်းမာရေးအထူးကောင်းမွန်ပြီးတော့ပျော်ရွှင်သောမိသားစုဘဝကိုပိုင်ဆိုင်နိုင်ပါစေလို့ဥတော်ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်နော်အားလုံးကျမ်းမာကြပါစေ